မောင်လောင်းနေနဲ့ရှုံးနေသေးတယ်ပြင်တော့ပြုတ်မှာပါဒီမှာတော့ဖက်ရှင်ဒီကျဲလေးနဲ့ဒီမှာတော့ကြိုက်တယ်မှာပေါင်းအဲ့ဒီပြုတ်ထားတယ်နော်တက်ထားပါပြီကဲရှုံးနေသေးရဲ့မောင်လောင်းရဲ့ပဲပင်ပေါက်ရဲ့မကြိုက်လန်လေးရဲ့ပေါ့နော်အတူမျိုးကတော့ဒါလေးပေါ့နော်ရှယ်ပဲဒါတော့ပြုတ်ပြီးသားပေါ့နော်ဒါလေးကတော့ခန်းရှင်ဒီငပိချလေးပေါ့နော်ဆက်လေးဒါပြီးတော့တဲမြလေးတစ်ခုရှုံးပါပါကျဲတဲမြလေးပါဒါတော့ဒီတစ်ခုကတော့ပြီးတော့ပါပြီကဲအားလုံးပဲ